ဒီတခါတော့ကျွန်တော် Facebook ဗီဒီယိုဒေါင်းလုဒ်လေးပြပေးရင်းနဲ့ဒီ SG ဗီဒီယိုဒီဆော့လေးနဲ့နော် Facebook ဗီဒီယိုဒေါင်းလုဒ်လေးလာတာအဲ့ဒါကိုကျွန်တော်တို့ YouTube ဟာ Play Store သွားရှာခြင်းပဲ SG ဗီဒီယိုဒေါင်းလုဒ်နော်SG ဗီဒီယိုဒေါင်းလုဒ်ဒီကောင်လေးနော်ဒီကောင်လေးနဲ့ရတယ်ဒီအကောင်မရှိရင်လည်းဒီကောင်တော့မသိဒီကောင်မဟုတ်ဒီမှာရှာတဲ့ဟိုမှာကျွန်တော်တို့ကပရိုဂျက်တော့ရှာတာကိုကောင်းတယ်ဒီကောင်လေးတွေကဒီကောင်လေးတွေအရင်ဟို YouTube မှာ Play Store မှာတင်ရှိSD video download video download ဒီမှာနော်ဒီကောင်လေးနော်တွေ့မှာဒီကောင်လေးဒီကောင်လေးအဲ့တော့ဆွဲလိုက်နော်ဆွဲမနေကျွန်တော်တော့တော့နေချတာပဲဒီကောင်ဒီကောင်လေးကိုကျွန်တော်ဆွဲလိုက်မယ်ဒီကကျွန်တော်ကတခါတည်း open ဖြစ်သွားကျွန်တော်ရှိနေဆိုတော့အဲ့လိုမျိုး open ဖြစ်လာတယ်ဒီလိုမျိုးပေါ်လာရင်ဒီမှာ Facebook နေပြန်ဒီ Facebook နေတော့ကျွန်တော်တို့ account နဲ့ password နဲ့ထည့်ရမယ်နော် Facebook နေ account password ထည့်ရမယ်ကျွန်တော်ကတော့ထည့်ပြီးသားပေါ့ဒီမှာတော့ကို Messenger နဲ့တောင်းရင်တော့ comment မှာတောင်းရင်တော့ဘယ်မှာတောင်းရင်လဲပေါ့ကျွန်တော်ဆိုရင် Facebook တချင်းတွေပါနေညာပြီးတော့ကားတွေဆိုရင်ကျွန်တော်ဆင်းနေစေးထားတယ်ဒီ Facebook ကသွားစေးထားတာပေါ့ဒီနေဆင်းနေရမှာသွားစေးထားတယ်ကျွန်တော်စေးထားမှာကျွန်တော်ရှိတယ်ကျွန်တော်တဘောလို့တော့တောင်းပြရမယ်ဒီနေစေးထားတယ်ကျွန်တော်ဇက်ကားတွေစေးထားတယ်ဇက်ကားလည်းတောင်းလို့ရတယ်ဘာပဲတောင်းတော့ပေါ့ကျွန်တော်ဒီမှာဒီစကားလေးစကားတောင်းကြည့်မယ်ဒီကတော့ကားလေးဒီကောင်လေးစကားဒီမှာဒီကားလေးနော်ဒီကားလေးတောင်းမယ်ဆိုဒီမှာဒီဘက်တော့ဒီကောင်လေးနှိပ်ရမယ်ဒီမြားလေးနှိပ်မြားလေးနှိပ်ဒီမှာ920ပြီးနဲ့တောင်းလိုက်ဒီမှာကျွန်တော်တို့တောင်းနေနော်ဒီမှာ comment မှာရှိလိုက်ဒီမှာ comment ရေးသွားရတော့ comment ကဗီဒီယိုလေး download ရတယ်ဒီ message video တွေလည်း download ရတယ်စင်ပြေတယ်ဗျ download ရတော့ဒီမှာပုံမှန်လည်းပြင်နေတယ်သူ download ပြင်တော့ပေါ့โอเคဒီကောင်လေးရပြီ YouTube browser မှာသွား download လိုက်တော့ဒီ browser မှာသွားတော့ရတော့ဒီ browser မှာပါသွားတော့ရတော့ထားလိုက်လွယ်ပါလေလောက်ရတာတော့သိဟိုပြေမက်ဆေ့ချာတောင်းမက်ဆေ့ချာနေတောင်းရှင်တာကြိုက်တာနေတောင်းလို့ရတယ်တောင်းတာရက်โอเคဒီလောက်လေးပဲเนาะဒီ software တော့ကိုယ့်ကို shutdown လိုက်တော့